ရီမန်းချက်အိမ်မက်တွေကအကြီးကြီးပဲဒါပေမဲ့အကောင့်ထဲပေါ်ဖို့ကြတော့ဘာခွန်အားမရှိဘူးလို့ခံစားဘူးလားမနေ့ပြန်မှပဲလုတ်တော်မယ်လို့တွေးလိုက်ပေမဲ့အဲ့ဒီမနေ့ပြန်ဆိုလားဘယ်တော့မှရောက်မလာခဲ့ဘူးမလားစာအုပ်တအုပ်ရေးဖို့လေ့ကျင့်ခန်းလုပ်ဖို့ဒါမှမဟုတ်ပညာရပ်တစ်ခုသင်ယူဖို့တွေးထားပေမဲ့တကယ်တမ်းကျတော့ဖုန်းပဲထိုင်ပွင့်နေမိတယ် TV ပဲထိုင်ကြည့်နေမိတယ်ဘာလို့ဒီလိုထည့်ရတာလဲဒါတင်ကတစ်ဆက်လုံးပြင်းရိပ်နေမဲ့သူမဟုတ်လို့မဟုတ်ပါဘူးလုပ်ရမယ့်အလုပ်တွေကကြီးမားလွန်းတယ်လို့တင်းဦးနောက်ကခံစားနေရလို့ပါခက်ခဲတဲ့အရာတစ်ခုကိုတွေ့ရင်ဦးနောက်ကပိုလွယ်ကူတဲ့အရာတစ်ခုခုကိုပဲအစားထိုးလုပ်ချင်နေတတ်ပါတယ်ဒါပေမဲ့တရင်ကောင်းတစ်ခုရှိပါတယ်ပြင်းရိပ်ချင်းဆိုတာတင်းရဲ့မွေးတာပါစရိုက်မဟုတ်ပါဘူးဒါဟာအချင်းတစ်ခုတတ်တတ်ပါပဲအချင်းဆိုတာပြောင်းလဲပစ်လို့ရပါတယ်တင်းဒီလိုဆက်ဖြစ်မနေအောင်ပြောင်းလဲပစ်နိုင်မဲ့ရိုးရှင်းတဲ့အဆင့်3ဆင့်ကိုအခုပဲပြောပြပေးမယ်နော်အဆင့်1အလုပ်တွေကိုသေးငယ်အောင်ခွဲခြမ်းလိုက်ပါကြီးမားတဲ့အလုပ်တွေကကြောက်စရာကောင်းပါတယ်ဒါကြောင့်သူတို့ကိုသေးငယ်အောင်လုပ်ပြပါဥပမာသင်ကစာအုပ်တအုပ်ရေးရှင်တယ်ဆိုရင်စာမျက်နှာနဲ့ဟာလုံးကိုတပြိုင်နက်တည်းတွေးမနေပါနဲ့ဒီနေ့အတွက်စာတစ်ကြောင်းပဲရေးပါတောင်တက်တယ်လို့ပါပဲတောင်ထိပ်ကိုတခါတည်းခုန်တက်လို့မရပါဘူးတလန်းချင်းစီပဲတရတာပါဂီတာတီးပင်းချင်တယ်ဆိုရင်တချင်းတစ်ဖုတ်လုံးကိုတရက်တဲနဲ့ရအောင်မလုပ်ပါနဲ့ခော့တစ်ခုကိုပဲအရင်ရအောင်ကျင့်ပါဒီလိုသေးငယ်တဲ့ခြေလမ်းလေးတွေကနေပဲကြီးမားတဲ့ရာလက်တွေဖြစ်လာတာပါအဓိကတော့ချက်ကပြည့်စုံဖို့တဲ့တိုးတက်ဖို့ကိုအာရုံစိုက်ဖို့ပါပဲအဆင့်2လွယ်ကူတဲ့လုံရိုးလုံစင်တွေဖန်တီးပါကိုယ့်ရဲ့စိတ်ထခွန်အားပုံကပဲအမြင်အားမကိုပါနဲ့ခွန်အားဆိုတာကုန်ခန်းသွားတတ်ပါတယ်ဒါကြောင့်အလုပ်တစ်ခုကိုအလို့အလောက်ဖြစ်သွားစေမဲ့လုံရိုးလုံစင်တွေဖန်တီးပါဥပမာမနှက်ဖြန်လေ့ကျင့်ခန်းလုပ်ချင်တယ်ဆိုရင်ဒီညကလေးကအားကစားဖိနပ်ကိုကုတင်ဖေးမှာချွတ်ထားခဲ့ပါဒါဆိုရင်မနှက်နိုးတာနဲ့စလုပ်ဖို့အရန်လွယ်ကူသွားပါပြီမနှက်နိုးချင်းရေးတစ်ခွအရင်ထုတ်တာဖြစ်ဖြစ်ဒီနည်းလုပ်ရမယ့်တူတူလေးရေးလာဖြစ်သေးငယ်တဲ့အလေးချင်းလေးတွေကတင့်ကိုရှေ့ဆက်သွားဖို့အရှိန်အဟုန်တွေရလာစေပါလိမ့်မယ်အဆင့်3 2မိနစ်စီမျိုးကိုအသုံးပြုပါဘယ်အလုပ်မဆိုအခက်ဆုံးကစတင်ခြင်းပါပဲဒါကြောင့်ကိုကတိတစ်ခုပေးပါဒီအလုပ်ကိုငါ2မိနစ်ပဲလုပ်မယ်ဆိုပြီးတော့ပါစာအုပ်ဖတ်ခြင်းရင်စာတမျက်နာပဲဖတ်ပါအခန်းရှင်းခြင်းရင်ထောင်းတခွင်းကိုပဲအရင်ရှင်းပါတခါစတင်လိုက်ပြီးဆိုတာနဲ့ဆက်လုပ်ဖို့ကအရန်လွယ်ကူသွားပါပြီဒါဟာတောင်ကုန်းပေါ်ကနေဘောလုံးတစ်လုံးကိုလွှင့်ချလိုက်တယ်လို့ပါပဲပထမဆုံးတွန်းလိုက်ရတဲ့အချိန်လေးပဲခတ်တာပါနောက်ပိုင်းသူ့ဘာသာအလိုလိုလိမ့်ဆင်းသွားပါလိမ့်မယ် bonus tip အနေနဲ့အလုပ်တစ်ခုစတင်နိုင်တဲ့အတွက်ကိုဂုံဖြူပါတင်ကြိုက်တဲ့တချင်လေးပြန်နားထောင်တာမျိုးခဏလောက်အနားယူတာမျိုးလုပ်ပါဒါကတင့်ကိုနောက်ထပ်ဆက်လုပ်ဖို့ခွန်အားတွေဖြစ်စေပါလိမ့်မယ်အားလုံးကအသေးထွေးလေးတွေကနေစတင်ခဲ့ကြတာချင်းပါပဲတင်အားကြရတဲ့အောင်မြင်သူတွေလည်းတင်လိုပဲရုန်းခံခဲ့ရတာပါပဲသူတို့ကဆက်ပြီးရှောင်လန်းခဲ့လို့တာအောင်မြင်သွားတာပါတင်အရာအားလုံးပြည့်စုံနေစေရမလို့ပါဘူးစတင်လိုက်ဖို့ပဲလိုတာပါတကယ်လို့တင်ကြာရှုံခဲ့ရင်တော့စိတ်ထမကြပါနဲ့အားလုံးကကြာရှုံဖူးကြတာပါပဲကြာရှုံခြင်းဆိုတာအောင်မြင်မှုရဲ့စန့်ကျင်ဘက်မဟုတ်ပါဘူးအောင်မြင်မှုခရီးစဉ်ရဲ့အစိတ်ပိုင်းတစ်ခုသာထဲပါတယ်ဒါကြောင့်တင်းရဲ့ရီမန်းချက်အိမ်မက်တွေအတွက်ပြည့်စုံတဲ့အချိန်အခါဆိုတာကိုစောင့်မနေပါနဲ့ဒီနေ့ပဲတင်းငယ်တဲ့ခြေလမ်းလေးတစ်လမ်းကိုစတင်လိုက်ပါဒီဗီဒီယိုလေးကတင့်အတွက်ခွန်အားတစ်ခုခုဖြစ်စေတယ်ဆိုရင်အောက်မှာဒီနေ့ကစပြီးအပြောင်းလဲလုပ်မယ်လို့ comment ရေးသွားပေးပါတင်းရဲ့အတွေ့အခေါ်တွေကိုနေ့စဉ်မြင့်တင်ပေးမယ်ဒီလိုဗီဒီယိုကောင်းတွေအတွက် The Simple Mindset ကို subscribe လုပ်ထားဖို့မမေ့နဲ့နော်အားလုံးပဲအောင်မြင်တဲ့နေ့တစ်ရက်ကိုပိုင်ဆိုင်နိုင်ကြပါစေဗျာ